င်္ဂလာပါမိတ်ဆွေတို့နောက်ကအမှုကိစ္စတွေနဲ့ပတ်သက်ပြီးဖြစ်နေတဲ့လူတွေရှိပါတယ်အမှုကိစ္စဆိုတော့ကျွန်တော်ဘာအမှုကိစ္စပဲဖြစ်ဖြစ်ပါတော့အခုတရားတစ်ပေါင်နဲ့ပတ်သက်ပြီးရင်ဆိုင်နေရတတ်တယ်အမှုကိစ္စတွေနဲ့ပတ်သက်ပြီးတော့ဟိုဘာအမှုပဲဖြစ်ဖြစ်ပါတော့ကိုယ့်ဘက်ကမှန်နေဖြစ်ပါစေကိုယ့်ဘက်ကမှားနေဖြစ်ပါစေကိုယ့်ဘက်ကတရားခံဖြစ်ပြီးဖြစ်ပါစေကိုယ့်ဘက်ကတရားလိုဖြစ်ရင်ဖြစ်ပါစေပေါ့နော်အဲမိမိတို့အမှုရင်ဆိုင်နေရပြီးတော့ဒီအမှုအမြန်ဆုံးပြင်းပြဖို့အတွက်အမှုနဲ့ပတ်သက်ပြီးကံကောင်းစေဖို့အတွက်ဘုရားပတ်သက်ပြီးထောက်ပံ့ကောင်းနေရရှိစီဖို့အတွက်တွေ့လို့ရမယ့်ယတရားဖြစ်ပါတယ်ဒီယတရားပြုလုပ်ဖို့အတွက်ဆိုရင်ကျွန်တော်တံမြာသီးကျွန်တော်ခုနှစ်လုံးလိုအပ်ပါမယ်တံမြာသီးခုနှစ်လုံးမှာကျွန်တော်တို့တံမြာသီးရဲ့မျက်နှာပြင်နှစ်ဖက်မှာနားငယ်ရေးရမှာဖြစ်ပါတယ်ဆိုတော့တံမြာသီးကဒီဘက်မှာမျက်နှာပြင်တစ်ဖက်ဒီဘက်မှာမျက်နှာပြင်တစ်ဖက်ဆိုရင်တံမြာသီးတစ်ဖက်မှာနားငယ်ရေးမယ်တစ်ဖက်မှာနားငယ်ရေးမယ်အဲ့တော့နှစ်ဖက်နားငယ်ရေးမယ်အားလုံးပေါင်းခုနှစ်လုံးဆိုရင်ကျွန်တော်တို့ခုနှစ်လုံးလုံးအဲ့တော့တံမြာသီးမှာကျွန်တော်နားငယ်ရေးမယ်နားငယ်ကတံမြာသီးရဲ့မျက်နှာပြင်နှစ်ဖက်ပေါ့နှစ်ဖက်ဆိုတော့ဒီလိုမျိုးလေးမျက်နှာပြင်လေးရှိရနော်အဲ့လိုအဲ့လိုလေးနားငယ်ရေးမယ်နော်နားငယ်လေးတွေရေးမယ်အားလုံးခုနှစ်လုံးလုံးကျွန်တော်ခုနှစ်လုံးလုံးရေးမယ်ပြီးတော့ပကံကျွေပကံများကိုကျွေပကံများပြောင်းသုံးမယ်ပန်းနေပါမပါသေးနဲ့တချို့ကျွေပကံများပြောင်းအဖြူရောင်ပြောင်းသုံးမယ်အဲ့ဒီဖြူရောင်ပြောင်းပုံမှာကြတော့ကိုယ့်ရဲ့လက်ရှိဖြစ်နေတဲ့အမှုကိစ္စနဲ့ပတ်သက်ပြီးအမြန်ဆုံးပြီးဆုံးပါသေးပါနော်ကိုဖြစ်ချင်တဲ့ဆန္ဒကိုဆုတောင်းအောင်မှာဖြစ်ပါတယ်ဟာကိုသားလုပ်ပေးခြင်းမယ်ဆိုရင်လည်းကိုသားလုပ်ပေးလို့ရပါတယ်နော်အဲ့တော့ကိုသားလုတ်ချင်တဲ့လူရှိရင်လည်းကိုသားလုတ်လို့ရပါတယ်အဲ့တော့ပကံများကျွေးပကံများပြောင်းနော်ပန်းနေပါပါလို့မရအောင်ကျွေးပကံများပြောင်းပေါ်မှာကိုဖြစ်ချင်တဲ့ဆန္ဒအမှုကိစ္စနဲ့ပတ်သက်တဲ့ဟာတွေကိုရေးမယ်ရေးပါရင်ခဏကကျွန်တော်တို့နားငယ်ရေးထားတဲ့တံပြားသီးခုနှစ်လုံးကိုကျွန်တော်တို့စီစီလေးဝိုင်းဝိုင်းလေးပေါ့နော်ဒီကျွေးပကံများပေါ်မှာတင်လိုက်ပါနော်တင်လိုက်ဆိုတာဝိုင်းဝိုင်းလေးပေါ့ဒီလိုလေးစီလိုက်ပြီးသွားတဲ့ခါကျရင်ကျွန်တော်စားတဲ့တံပြားသီးတွေကိုဖုံးလိုက်ပကံထဲရောက်သွားတဲ့တံပြားသီးအပေါ်နဲ့ကျွန်တော်စားတထုပ်နှစ်ထုပ်လောက်မုံမှုလေးတောင်ဖို့ပုံစံလိုမျိုးဖြစ်အောင်စားကိုကျွန်တော်တို့ဖြူလိုက်ပါဖြူလိုက်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီပကံရဲ့ဘေးပတ်ပတ်လေအနာဘေးပတ်ပတ်လေကိုလက်ဖက်ကိုလုံးလုံးပြီးတော့တင်လိုက်ပါအဲဆိုရင်ခလင်းမှာစားပုံဖြစ်မယ်ဘေးပတ်ပတ်လေမှာကျွန်တော်လက်ဖက်ကိုလုံးဖြစ်မယ်ပေါ့နော်အဲ့တော့အဲ့ဒီလက်ဖက်ကိုလုံးရဲ့အောက်ကဟိုဝါရဲ့ပြီးရင်ကျွန်တော်တို့ ठी အဖြူရောင်တက်လက်အဲ့စားပုံရဲ့အလေတက်တက်မှာစိုက်လိုက်ပါစိုက်ပြီးတော့လို့ရှိရင်အဲ့ဒီပကံများနှခမ်းသားပေါ်မှာပဲဟုတ်ပါတော့ဖျောင်းနိုင်ပြီပူဆော်ပြီးတော့ကိုယ့်ရဲ့အမှုကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့အတွက်ဆုတောင်းပေးပါเนาะအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့လူတိုင်းအတုံးဝင်မယ်လို့ထင်ပါတယ်အမှုနဲ့ပတ်သက်လာရင်တော့တစ်ချိန်မို့တစ်ချိန်တော့ဖြည့်ရှင်းရတာကြီးပဲမဖြည့်ရှင်းရတဲ့အမှုဆိုတော့မရှိဘူးပေါ့เนาะတကယ်လို့ကိုကအမှုမဖြစ်ခဲ့ရင်တော့မှကို့အနီးအနားမှာအမှုဖြစ်တဲ့လူတွေရှိကောင်းရှိမယ်အမှုဖြစ်လာပြီဆိုရင်လူပင်ပန်းနဲ့စိတ်ပင်ပန်းနဲ့ဘလောက်ပဲအာခေါင်းပါတဲ့လူပဲဖြစ်ဖြစ်ဘလောက်ပဲကျွန်တော်တို့မိုက်တဲ့လူပဲဖြစ်ဖြစ်ပေါ့เนาะဒီအမှုဖြစ်လာပြီဆိုရင်ကိုတယောက်တည်းမဟုတ်ဘူးတခြားတော့မိသားစုတွေကိုနဲ့ပတ်သက်တဲ့လူတွေပါစိတ်ညစ်ရတယ်စိတ်ဆင်းရရတယ်ဒီလိုမျိုးနဲ့ပတ်သက်ပြီးကံကောင်းမှုတွေပြောခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီရည်ရည်လေးကိုလိုရမယ်ရမှတ်ထားပေးပါတကယ်လို့အမှုကိစ္စရင်းနဲ့ပတ်သက်ပြီးကြုံကြိုက်လာတဲ့အခါမှာပြုလုပ်မယ်ဆိုရင်ပြုလုပ်လို့ရပါတယ်လို့ပြောချင်ပါတယ်ဒီလောက်ထိရှင်းလားမသိဘူးညာယောက်ျားအိမ်မှာကတ်အောင်မလုပ်အောင်မလဲဆိုတော့မိမမာယာတဲကုန်းပြပြောယောက်ျားကိုကတ်အောင်လုပ်လိုက်ယောက်ျားအိမ်ကိုကတ်နေမှာတော့ကျွန်တော်ဆိုရင်လည်းအိမ်ကတ်မှာမဟုတ်ကျွန်တော်လည်းအပြင်ထွက်မှာအိမ်မှာနေပြီးယောက်ျားကဘာလုပ်အောင်မှာတော့ယောက်ျားဆိုတဲ့မျိုးကအပြင်မှာပဲပျော်တာအောင်နော်အိမ်မှာကြီးရတနေ့ကိုတနေ့ကန်းထိုင်နေလို့မရဘူးလေအပြင်ထွက်မှာလှုပ်လှုပ်လို့ရမှာပေါ့အိမ်မှာကတ်နေယောက်ျားကဘာလှုပ်လို့ရမလဲတော်ရလူပြင်းလူညံ့ဖြစ်သွားမှာပေါ့ဒီနေ့ကတော့ဒီလောက်ပဲကျေနပ်ပေးပါနောက်ရက်ဒီအလင်းကြုံကြုံလို့ရတရားလေးတွေပြောပြပေးပါမယ်နော်